Hello, my name is Lava. I'm from Mekan. Fujin Fitness and Fujin Academy trainer. I'm from Fujin Academy. Founder of Fujin Academy. Let's see. ကိုယ်ကိုယ်တိုင်လည်းပြိုင်ပွဲဝင်ကစားသမားတယောက်ဖြစ်သလိုကျွန်တော်အွန်လိုင်းကိုချင်းတွေလုပ်ပေးတယ်။အဲဘော်ဒီဘိတ်ဒင်းနဲ့ပတ်သက်တာတွေရောဘော်ဒီထရန်စ်ဖော်မေးရှင်းနဲ့ပတ်သက်တဲ့ဘော်ဒီချုံနည်းနဲ့ပတ်သက်တဲ့အကြောင်းတွေပေါ့နော်။ကျွန်တော်ဒီအွန်လိုင်းကိုချင်းလုပ်တယ်ဆိုတဲ့ဟာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြပေးပါမယ်။အွန်လိုင်းကိုချင်းလုပ်တယ်ဆိုတဲ
ေပို့ပြီးတော့ level တခုကို up ချင်တဲ့သူတွေ intermediate level လောက်ကိုပဲကျွန်တော် coaching လုပ်ပေးတာဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်က training program ပေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီ diet plan တွေပေါ့နော် meal plan တွေကျွန်တော်ပေးမယ် customize meal plan တွေတူးချင်းစီအတွက် personalize ပေါ့နော် meal plan တွေကျွန်တော်ပေးမယ်ပြီးရင် supplement guide တွေကျွန်တော်ပေးတယ်ပြီးရင် weekly checking weekly adjustment ရှိတယ်တနေ့နေ့တိုင်း checking ရှိတယ်တနေ့နေ့တိုင်းကျွန်တော်ခန္ဓာကိုယ်တိုးတက်မှုနှုန်းကိုတိုင်းတာဆက်ဆေးပြီးတော့အစားအသောက်တွေလိုတဲ့ဟာတွေကိုကျွန်တော် adjust လုပ်ပေးတာရှိတယ်ပေါ့နော်ဒါဆွေးနွေးပေးတဲ့ဟာတွေရှိတယ်အဲ့ဒါကတနေ့နေ့တိုင်းပေါ့နော်ဆိုတော့ပြီးရင်လည်းဒီ check in မဝင်တဲ့အကြောင်းလေးတွေလည်းကျွန်တော်ကိစ္စနဲ့ပတ်သက်ပြီးလည်းပြောချင်တယ်ဗောနော်နောက်တစ်ခါကျတော့ပြိုင်ပွဲဝင်မဲ့သူတွေဆိုလို့ရှိရင်လည်းကိုယ်ပိုင်ဆွတ်တက်ပြီးသားသူတွေဖြစ်တဲ့အတွက်ကျွန်တော်ဒီပြိုင်ပွဲဝင်ဖို့လိုအပ်တဲ့ gear cycle guide တွေပါကျွန်တော်ပေးတယ်ဗောနော် okay အဲ့တော့ကျွန်တော် online coaching ဆိုဒီလိုသွားတာဖြစ်တယ် online coaching လုပ်တယ်ဆိုတာကျွန်တော်တို့ coaching လုပ်တာကဒီလို video ကြီးဖွင့်ပြီးတော့ zoom in နဲ့ထိုင်ကြည့်ပြီးတော့အလက်ကလေးကိုဘယ်နှကြိမ်မြောက်သိမလားဟို daily ဘယ်နှကြိမ်ဆွဲထိုင်တာဘယ်နှကြိမ်လုပ်ဆိုပြီးတော့ကျွန်တော်လုပ်ပေးတဲ့အားမျိုးတော့မဟုတ်ဗောနော်ဘာလို့လဲဆိုတော့ကျွန်တော်က coaching mind ကိုရောက်သွားပြီကျွန်တော်တို့က instructor အလိုမျိုးအလိုထိုင်ကြည့်ပြီးတော့ဟိုအမားရေဒီအမားရေတော့ကျွန်တော်ထိုင်ပြောမှာမဟုတ်ဘူးကိုယ်ကိုယ်တိုင်ဆော့တက်ပြီးသားသူတွေပဲကိုယ်ကိုယ်တိုင် intermediate level တခုကိုရောက်ပြီးသားသူတွေပဲကျွန်တော်ရှင်မှာလာပြီးတော့ online coaching ယူတာအဆင်ပြေပါတယ်ပြီးတော့ diet တွေဒီဟိုဘောနော် supplement guide တွေစသဖြင့်ဒါတွေလည်းအကုန်ပါပြီးသားဖြစ်တယ်ဗောနော်အဲ့တော့အဓိကအားဖြင့်ကအကျဉ်းဆော့တက်ပြီးသားသူတွေပဲကျွန်တော်ရှင်မှာလာပြီးတော့ coaching ယူတာပို့ပြီးအဆင်ပြေပါတယ်အခုဆိုရင်ကျွန်တော်ဒီ coaching ယူတဲ့ဟာနဲ့ပတ်သက်ပြီးတော့ကဒီ check in ဝင်တဲ့ဟာလေးကိုလည်းကျွန်တော်ဒီနေ့ပြောချင်တယ်ဗောနော်အဲ့တော့ online coaching ကျွန်တော်လုပ်တဲ့အခါမှာလည်းကျွန်တော်အားလုံးပေါ့နော်အဆင်ပြေပြီးဖြစ်အောင်ကျွန်တော်ရဲ့ messenger ထဲမှာပဲကျွန်တော်ထားမယ်ဆိုလို့ရှိရင်ကျွန်တော်အရန်ကြီးပါဘယ်လိုပြောမလဲမကြည့်မိပါဆိုလို့ကွာကြော်ပါမှာဆိုလို့ကျွန်တော်ဒီမှာ online coaching တွေကိုကျွန်တော်ဒီလိုမျိုး MacBook တစ်လုံးနဲ့ကျွန်တော်တီးတန်ထားထားပေးတယ်เนาะဘာဖြစ်လို့ဆိုတော့ကျွန်တော် client ကိုကျွန်တော်ဂရုစိုက်တာဖြစ်တယ်အဲသူတို့ message ပို့တဲ့အချိန်တနင်္ဂနွေနေ့တွေမှာဆိုရင်ကျွန်တော်တီးတန်အောင်ငါတနင်္ဂနွေနေ့မှာဒီသူတွေကိုဒီလိုကြည့်ပေးရမယ်ကွာဆိုရဲဖြစ်အောင်တီးတီးတန်တန်လေးနဲ့ကျွန်တော်လွတ်သွားမှာဆိုလို့ကျွန်တော်ဒီလို computer တစ်လုံးနဲ့မှာထည့်ထားတယ်အဲ့ဒီအပြင်မှာကျွန်တော်ပြောပါဖြစ်မှာဆိုလို့ကျွန်တော်ဖုန်းတစ်လုံးနဲ့ပါကျွန်တော်ဒီလိုနှလုံးပက်ကက်ထားရတယ်အဲဒီနှလုံးကကျွန်တော်ဘာမှသုံးတာမရှိဘူး online coaching အတွက်ပဲကျွန်တော်တီးတန်သုံးပေးတာဖြစ်တယ်ပြီးရင်ဒီမှာဘယ်ရက်မှာပါ week 1 week 2 week 3မှာဘယ်လောက်ဆိုတဲ့ဟာမျိုး weekly adjust လုပ်ပေးတယ်ပြီးရင်သူတို့တက်ပုံကြည့်တယ်ပြီးရင်ကျွန်တော်သူတို့ပြန်စားရမယ့်ဟာတွေကိုကျွန်တော်ပြန်ပို့ပေးတယ်နော်ဒီလိုမျိုးလေးတွေရှိတယ်အဲ့တော့ဒီမှာကျွန်တော်ကြည့်ကြတာလေဟို main ကလေးတွေရောအော်ချက်ကင်မဝင်ကြအောင်ချက်ကင်မဝင်တဲ့သူတွေရောပြီးတော့မှ3-4ဘက်ကြတော့မှ coach ကိုပြန်ပြီးတော့ကျွန်မကဘယ်လိုကျွန်တော်ကဘယ်လိုပြောတဲ့ခါကျရင် coach ကခြေရာခံမှုအရန်ခက်ခဲသွားလိမ့်မယ်နော်အဲ့ဒါကျွန်တော်ပြောချင်တာဟိုတချို့တွေကကျွန်တော်မြန်မာနိုင်ငံမှာလည်းဒီ online coaching ဆိုတဲ့အပိုင်းတွေကအခုနောက်ပိုင်းမှဟိုဘယ်လိုပြောမလဲဖြစ်လာပါဘောနော်ကစားသမားတွေကနေပြီးတော့အဲ့ဒီဟို online ကနေပြီးတော့ program ရောင်းတဲ့ကောင်တွေနဲ့ကျွန်တော်တို့ coaching လုပ်တွေနဲ့မတူဆိုတာတော့သိနေခြင်းတယ်။ဘာလို့ program ရောင်းတဲ့သူတွေက program ရောင်းလိုက်တဲ့ random ချတဲ့ရောင်းရင်ရောင်းမယ်။ဒါမှမဟုတ်လေတယောက်ချင်း specialize လုပ်ပြီးတော့ personalize ရောင်းရင်လည်းရောင်းမယ်။ဒါပေမဲ့ coaching mind နဲ့ကြတော့ကွာတယ်နော်။အဲ့ဒါကိုသိဖို့လိုတယ်။ကျွန်တော်တို့ကစီးပွားရေးအရာလုပ်တာတော့ဟုတ်တယ်အမှန်တယ်။ဒါပေမဲ့အဲကျွန်တော်တို့စီးပွားရေးမဆန်ဘူးနော်။အဲ့တော့ကျွန်တော်တို့ရှေ့ကနေ coach ယူထားတယ်ဆိုလို့ရှိရင်လည်း check in ဝင်ရမယ့်နေ့လေးမှာ check in ဝင်ပေးပါ။ check in ဝင်နိုင်လို့ဆိုလည်းအကျိုးကြောင်းလေးပြောနောက်နေ့ပြန်ဝင်ပေးပါ။နော်ဒါလေးပြောချင်ပါတယ်။အဲ့တော့check in မဝင်တဲ့သူတွေမလေးမစားလုပ်တဲ့သူတွေကိုကျွန်တော်လည်းနောက်ဆက်ပြီးတော့ training မပေးပါဘူး။နောက်ဆက်ပြီးတော့ coaching လုပ်မပေးပါဘူး။နာမည်ပြက်လို့နော်။ကျေးဇူးအများကြီးတင်ပါတယ်။အဲ့တော့ကျွန်တော်ရှေ့မှာက okay ဟုတ်ပြီ။အဲ့ဆိုရင် sorry ဆော့တက်ပြီးသားသူတွေပဲလာပြီးယူလို့ရလား၊တင်လို့ရလားဆိုတော့မဟုတ်ပါဘူး။ဒီအခုမှစဆောင်မဲ့ beginner တွေအတွက်လည်းအထီရောက်ဆုံးတဲ့အကောင်းဆုံးဖြစ်တဲ့ BFYB ဆိုတဲ့ Fit for Your Body ဆိုတဲ့ training form training method တွေ check ကိုဘယ်နှမျိုးတွေဆော့လို့ရတယ်ဘယ်လိုကစားနည်းတွေဆော့မယ်ဆိုရင် check ကို injury မရှိအောင်ဘယ်လိုလုပ်လို့ရတယ်ဆိုတဲ့ဟာတွေကိုလည်းကျွန်တော် page မှာကျွန်တော် group မှာပေါ့နော်အဲ့ဟာကျတော့ကျွန်တော်တို့ဥမာဒီဟာကိုဝင်လိုက်တယ်ဆိုလို့ရှိရင်အဲ့ group ရဲ့ဝင်လိုက်ရဆိုရင်တစ်သက်လုံးဒီဟာတွေကိုလိုက်ပြီးကြည့်ပြီးလေ့လာပြီးတော့ကိုယ်သတိရတိုင်းပြန်ဝင်ကြည့်လို့ရတဲ့ဟာမျိုးလဲ beginner တွေအတွက်ကျွန်တော်လုပ်ပေးထားရှိပါတယ် group နှစ်ခုရှိပါတယ်တစ်ခုက HLS ဆိုတဲ့ healthy lifestyle ဆိုတဲ့ healthy lifestyle ဆိုတဲ့ဒီ home workout တွေအိမ်မှာနေနေ home workout တွေဘယ်လိုလုပ်ရမလဲ resistance band တွေအမဒံဘယ်တုံးလေးတွေဘာဘယ်လေးတွေနဲ့ဘယ်လိုလုပ်ရမလဲဆိုတဲ့ဟာကိုလည်းကျွန်တော်အိမ်မှာနေလုပ်ပေးသူတွေအတွက်လည်းကျွန်တော်စီစဉ်ပေးထားတယ်နောက်တစ်ခုက BFYB ကိုလည်း beginner တွေစပြီးတော့ဒီဂျင်ဆော့ဖို့အတွက်ကိုလေ့လာခြင်းတဲ့သူတွေအတွက်လည်း training form တွေလေ့လာဖို့ကိုကျွန်တော်စီစဉ်ပေးထားတယ်အဲ့ဒါကတော့တစ်ခုကို5000ပဲအဲ group တစ်ခုကို5000အဲ့ group ထဲမှာ video ပေါင်း100ကျော်ပါတယ် group တွေရောက်တာနဲ့ကိုကဝင်ပြီးလေ့လာအောင်ပဲအချိန်မီးလေ့လာလို့ရတယ်ဒါ beginner တွေအတွက်အဲ့တော့intermediate နဲ့ advanced level တွေเนาะကိုစော့တက်ပြီးသားသူတွေနဲ့ပြိုင်ပွဲဝင် level တွေပြီးတော့ trainer တွေကိုယ်တိုင်ရောကျွန်တော်ပြန်ပြီးအဲ့ဒါကြတော့ coaching ဖြစ်သွားတယ်အဲအမြဲတမ်းကိုလိုတဲ့ဟာပေါ်မှာမူတည်ပြီးတော့ကျွန်တော်ကတနေ့ဝင်နေတိုင်းမှာ weekly check in weekly adjustment လုပ်ပေးတာရှိပါတယ်